ပွဲနဲ့ပတ်သက်ပြီးတော့အစီအစဉ်စတင်ကြဖို့တရားတော်တရားတော်စကားကိုဒီကနေ့မှာတော့အထူးအားဖြင့်ပြုဟောတာနဲ့ပြောကြပါမယ်အားလုံးပြောကြစို့ဟောတာဟောတာဟောတာအာယေနဝစီနနောကံသဘာဝတာသတိတော်ဒီလိုကိုရပါစေခြင်းဇိုမာအထမလူတရားလက်တရားစေမစေသုံးခြင်းမြောက်အောင်ဘုရားယနာတရားယနာသံဃာယနာယနာမြတ်တော်မှာတို့ကိုအလိုအသေးလေးမြတ်သက်ဆုံးမှု၍ရှိခိုးပူဇော်သူရောမှန်လျှောပရိတရားနဲ့သစ္စာပြုစုပေါင်းပရိတော်ကိုပူဇော်ရုပ်ဖတ်ပြပါမယ်။တော့ဒီလိုရုပ်ဖတ်ပူဇော်တဲ့စကားလုံးတွေကပါဠိလိုသုံးထားတဲ့စကားတွေအများကြီးဆိုတော့အားလုံးကိုနားလည်ဖို့မလွယ်ပါဘူး။တော့ဒီစကားလုံးအားလုံးကိုရိုးရိုးချုပ်နားလည်ရမှာလား။ဒါတော်ရှင်မြတ်တွေကသစ္စာစကားကို